မင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကျွန်တော်တို့အခုဒီလုံးမှာပုံချုပ်မှုပုံစံကောင်းတဲ့ပတ်သက်ပြီးတော့အပတ်စဉ်ဆွေးနွေးတဲ့အချိန်ကြီးရှိခဲ့ပါတယ်ပုံချုပ်မှုပုံစံကောင်းတစ်ခုမှာအစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကလည်းအရေးကြီးတယ်ဆိုတာအရင်တစ်ပတ်ကဆွေးနွေးခဲ့ပါတယ်အစိုးရတရက်ကသူ့ရဲ့ကြည်သူတွေကပေးအပ်ထားတဲ့တာဝန်ယူမှုတာဝန်ခံမှုတွေမကဘဲနဲ့ဗန္နာရေးရတာဝန်ခံမှုဘတ်ဂျက်နဲ့ပတ်သက်ပြီးတော့တာဝန်ခံမှုရှိရမယ်ဆိုတာလည်းအလုံးဆွေးနွေးပြသဖြစ်ပါတယ်အစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကိုအတိအကအနှောက်ယှက်ပေးနေတဲ့အရာတွေကတော့အခွင့်အာဏာကိုလွဲသုံးစားလုပ်ခြင်းလက်ပေးလိုက်လုပ်ခြင်းသို့မဟုတ်အကြိလိုက်စားခြင်းဆိုတာတွေ့ရပါတယ်စိတ်မကောင်းစရာကတော့အကြိလိုက်စားမှုပြဿနာကကျွန်တော်တို့မြန်မာနိုင်ငံပါဝင်နိုင်ငံတော်တော်များများမှာအခုချိန်ထိရင်ကျေးမှုတည့်ရလို့ကျင့်သုံးနေတဲ့ကိစ္စဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့အကြိလိုက်စားမှုအခြေအနေကစိုးဝါနေတဲ့နိုင်ငံစည်းရဲမှာပါတယ်လို့နိုင်ငံတကာလေ့လာသူများကဆိုထားပါတယ် Transparency International လို့ခေါ်တဲ့အဖွဲ့ရဲ့သုတေသနပြုလုပ်ချက်ထဲမှာ2013ခုနှစ်နိုင်ငံပေါင်း182နိုင်ငံစည်းရဲမှာမြန်မာနိုင်ငံကနိုင်ငံအဆင့်180အဆင့်ကိုရောက်ရှိခဲ့ပါတယ်2018ကျန်လဲစစ်တမ်းလှုပ်ဆောင်တဲ့အချိန်မှာတော့မြန်မာနိုင်ငံရဲ့အဆင့်က130တိုးတက်လာတယ်လို့ဆိုနိုင်ပေမဲ့စိုးဝါတဲ့နိုင်ငံစည်းရင်းထဲမှာဆက်လက်ပါရှိနေလို့ပါပဲ။ဒါကြောင့်မလို့ဒီတစ်ပတ်ဆွေးနွေးမယ့်အကြောင်းအရာကတော့အစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကိုအနှောက်ယှက်ပေးတဲ့အကတိလိုက်စားမှုကိစ္စတွေဒါနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအစိုးရကဘယ်လိုတိုက်ဖြတ်ဖို့လှုပ်ဆောင်နေလဲ။လှုပ်ဆောင်တဲ့နေရာမှာဘာတွေအားနည်းချက်အားကောင်းချက်ရှိလဲဆိုတာဆွေးနွေးဖို့အတွက်အခုလိုမျိုးစီစဉ်ထားဖြစ်ပါတယ်။ဒီအကြောင်းအရာတွေဆွေးနွေးဖို့အတွက်အထူးဧည့်သည်တော်တူကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်။စကားဝိုင်းလေးလေးဆူဆူပြင်းဖြစ်အောင်။လာရတဲ့သူတွေအနေနဲ့မိခွန်းမိတဲ့မိနိုင်မှုအတွက်ပြင်ဆင်ထားဖြစ်ပါတယ်။ဖိတ်ကြားထားတဲ့အထူးဧည့်သည်တော်ကတော့ကိုသွင်လင်းအောင်ဖြစ်ပါတယ်ခင်ဗျာ။ကိုသွင်လင်းအောင်ကတော့ကျွန်တော်တို့စစ်မှန်သောပြည်သူကြီးကျွံအဖွဲ့ရဲ့ဒါရိုက်တာဖြစ်တယ်လို့တရားမျှတမှုလက်လန်းမီအဖွဲ့ရဲ့ပေးတိုင်းကွန်မတီကိုလည်းဖြစ်ပါလေကျေးဇူးတင်ပါတယ်ကိုသူမြောင်ကျွန်တော်တို့လည်းလာရောက်ပူပေါင်းပေးတဲ့အတွက်ကဲကျွန်တော်တို့ဆွေးနွေးထားသူပါပဲဒီတစ်ပတ်ကတော့အကြိလိုက်စားမှုဆိုတဲ့အကြောင်းအရာရဲ့မြန်မာနိုင်ငံကအကြိလိုက်စားမှုတိုက်ချက်ရင်းနဲ့လှုပ်ဆောင်နေတဲ့အကြောင်းအရာတွေကိုဆွေးနွေးဖို့ဖြစ်ပါတယ်အဲ့တော့တက်ရောက်လာတဲ့သူတွေကမိကုန်းလေးတွေနဲ့စတင်လို့မေးမြန်းလို့ရပါပြီခင်ဗျာဟုတ်ကဲ့ဆရာအကြိလိုက်စားမှုဆိုတာကအလွန်ပဲကြက်ပြတ်ပါတယ်ဆရာတမတို့မြန်မာနိုင်ငံမှာရောဒီအကြိလိုက်စားမှုဆိုတာကိုဘယ်လိုများအထက်ပြဖွင့်ဆိုထားလဲဆိုတာသိပြရစေဆရာအကြိလိုက်စားမှုတိုက်ဖြတ်ရေးအကြိလိုက်စားမှုနဲ့ပတ်သက်ပြီးတော့ဒီအထက်ပြဖွင့်ဆိုချက်ကတော့အများကြီးရှိတယ်ဗောနော်အဖွဲ့အစည်းတစ်ခုစီကနေတော့ဖွင့်ထားတဲ့အထက်ပြတွေအများကြီးရှိတယ်ဒါပေမဲ့ဒီမြန်မာနိုင်ငံမှာတော့ဆရာအကြိလိုက်စားမှုတိုက်ဖြတ်ရေးဥပဒေထဲမှာလည်းပါတယ်ပရိုလေးထပ်တူကြတဲ့ဖွင့်ဆိုချက်လေးတစ်ခုဒီမှာဝင်မြောက်ပေးခြင်းတယ်သူကတော့အဓိကတော့ဒီလုပ်ပိုင်ခွင့်ဂျာလူအာနာကိုပုဂ္ဂိုလ်အကျိုးမြတ်အတွက်မမငံမတုံးချပဲအတုံးချပဲ ਨੇ လွဲမှားတော့အတုံးချတယ်ဆိုတော့ဒိဗေဖွင့်ဆိုချက်ပေါ့နော်ဒါပေမဲ့ဒီဒိဗေဖွင့်ဆိုချက်ကြီးပဲပြောလိုက်မယ်ဆိုရင်တော့ကျွန်တော်လည်းအကျေပြန့်ပြီးတော့ချိုးဟာတွေကဟိုဝေဝါးတဲ့ဟာမျိုးကြီးရှိတယ်ဆိုတော့ခုနကဒီယာရူအာနာလုတ်ပိုင်ခွင့်ဆိုတဲ့ဟာလည်းတော့အစိုးရဟာတွေလည်းရှိတယ်အစိုးရရဲ့ဝန်ထမ်းတွေမှာလည်းဒီလိုမျိုးလုတ်ပိုင်ခွင့်ယာရူအာနာတွေရှိတာရှိတယ်လို့ခုနအရက်ဖက်အဖွဲ့စည်းတွေဆိုရမဟုတ်တဲ့အဖွဲ့စည်းတွေကလည်းအဲ့ဒီမှာအကျိုးဝင်တယ်ဒီပြီးတော့ခုန private sector လို့ခေါ်တဲ့စီးပွားရေးနဲ့ပတ်သက်တဲ့ company တွေဘာမှလည်းဒီလိုမျိုးရှိတယ်ဆိုတော့အဲ့ဒီ၃ခုကဒီအိဗေမှာအကျိုးဝင်တယ်ဒါပေမဲ့လောလောဆယ်မှာတော့မြန်မာနိုင်ငံမှာအဲ့ဒီလိုင်စင်တိုက်ဖြတ်ရေးမှာတော့အစိုးရကတော့ပို့ပြီးတော့အလေးထားပြီးလုပ်နေတာမျိုးတော့ရှိတယ်နောက်တစ်ခုကခုန only ကအကျိုးလို့ပြောတဲ့အခါမှာလည်းတယောက်တည်းရဲ့အကျိုးကိုလည်းမဟုတ်ဘူးကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့မိဘကိုယ့်ရဲ့အဖွဲ့အစည်းခုနကဒီဘသူအတွက်လို့ဒီတတ်မှတ်ထားတာတည်းဘောင်ကျော်ပြီးတော့မှကိုယ့်ရဲ့ပတ်သက်တဲ့ဒီအဖွဲ့အစည်းတွေကတော့လုပ်ရင်လည်းဒါဆိုပိုလိကအကျိုးစီးပွားလို့ပြောတယ်နောက်တစ်ခုကခုနကကျွန်တော်တို့ပြောတဲ့ဒီလွဲမားစွာအသုံးချရဲဆိုတာမှလည်းနီးလန့်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်စီကလူတွေကအားရလိုက်ဆောင်မှုတိုက်ဖြတ်ရေးဆိုရင်လက်ပေးလက်ယူပဲတတ်မြင်ကြတယ်ဆိုဥပဒေမှာတော့မှအစတော့ကလက်ပေးလက်ယူလို့တုံးနှုံးတယ်နောက်တော့မှသူပြန်ပြင်ပြီးတော့အားရလိုက်ဆောင်မှုတိုက်ဖြတ်ရေးဆိုပြီးတော့ပြောတယ်မှန်မှန်တော့လက်ပေးလက်ယူဆိုတာခုနလွဲမားစွာအသုံးချတဲ့နီးလန့်တွေကတစ်ခုပဲဖြစ်တယ်ဆိုတော့အဲ့ဒီလိုမှလည်းအသုံးချတဲ့နည်းတွေကအများကြီးရှိတယ်။အဓိကတော့အာရီတရား၄ပါးပေါ့နော်။ဟလာကိုသဘောကျလို့လုတ်ပေးလိုက်တာ။ဒါပတ်စံပေးလို့လည်းဖြစ်ရင်ဖြစ်မယ်။ကိုမုံလို့ဒီလူရဲ့ခွင့်ရပိတ်ပင်လိုက်တာ။နောက်ကြောက်လို့အထက်ရာကြီးတယောက်ကခိုင်းလို့လို့တာ။ဒါဆိုရင်ပတ်စံမပါဘူး။ဒါပေမဲ့အာရီလိုက်ဆောင်မှုပဲ။ခုနနောက်တိတိကျကျနားမလည်ပဲနဲ့လုတ်လိုက်တဲ့ဟာမျိုးတွေကအာရီလိုက်ဆောင်မှုပဲ။ဆိုတော့အဲ့ဒါတွေအားတော့ဒါသူ့ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အခြေပေါ့။ဒါပေမဲ့လောလောဆယ်မှာတော့မြန်မာနိုင်ငံရဲ့ဒီဟိုအာရီလိုက်ဆောင်မှုတက်ဖြစ်ကော်မရှင်ကတော့အစိုးရနဲ့ပတ်သက်ပြီးတော့ငွေနဲ့ပတ်သက်တဲ့ဟာတွေတော့အဓိကကန့်တွဲနေတာမျိုးတွေရှိပါဘူး။โอเคကျေးဇူးတင်ပါတယ်ဒါကတော့အကတိလိုက်စားမှုဆိုတဲ့အတိတ်ပဲကိုရှင်းလင်းသွားတာဖြစ်ပါတယ်နောက်ထပ်သိချင်တဲ့သူများရှိပါသေးလားဆရာကျွန်တော်တို့မြန်မာနိုင်ငံမှာအကတိလိုက်စားမှုဘာလို့ဆိုးဆိုးဘာဖြစ်နေလဲဒီအကတိလိုက်စားမှု
ဘာကြောင့်ဖြစ်လဲဆိုတော့ formula လေးတွေထုတ်ပြီးတော့ဒီမှာပြောကြရတယ် formula လဲ၃လေးမျိုးရှိတယ်ဆိုတော့ကျွန်တော်ကတော့ကျွန်တော်ကိုယ်ပိုင်သဘောလဲကြရတဲ့ formula လေးတစ်ခုကိုဒီမှာပြန်ဝင်မျှပေးခြင်းအဲတစ်ခုကတော့ခုနကပြောတဲ့ဟိုလုတ်ပိုင်ခွင့်ပေါ့နော်ဒီလူတယောက်ကအဆုံးဖြတ်လိုက်ရင်ဒီလူတယောက်ကမှဟိုမိစိမ်းပြလိုက်ရင်အားလုံးလုလို့ရတယ်ဆိုတော့အဲ့လိုလုတ်ပိုင်ခွင့်လည်းရှိရမယ်ပြီးတော့ဒီပိုင်တဲ့ထဲမှာအဲ့လုတ်ပိုင်ခွင့်ကိုသူကဟိုသူလုတ်ချင်တယ်လို့လုတ်လို့ရတယ်သူကဘယ်သူမှတားလို့မရဘူးအမားလို့လုတ်လွဲလို့လို့ပေါ့နော်အဲ့လိုတားလို့မရဘူးဆိုတော့ဒီသူတို့အင်္ဂလိပ်လိုတော့ monopoly ပေါ့သူကလူကြီးအုပ်ထားလို့ရတဲ့ဟာရှိမယ်နှစ်ခုရှိမယ်နောက်ထပ်တစ်ခုကတော့အတ္တပေါ့နော်ဒီကသူ့ရဲ့အတ္တကိုဖြစ်ပေါ်စေတဲ့အကြောင်းလေးပေါ့ဆိုတော့အဲ့မှာခုနအဲစီဝါရေးပါညာဟိုချွတ်ချုံကြတဲ့အတွက်သူ့ကိုတစုံတရာခံစားဝင်ပေးမထားနိုင်လို့ဒါတော့ဟိုလောဘတော့ဘယ်လိုကောင်းလဲလိုအပ်ချက်ကြောင့်ဖြစ်တဲ့အတ္တပေါ့နောက်တစ်ခုကခုနလောဘပေါ့နော်ဆိုတော့ခင်ကြီးကလည်းသိတဲ့အတိုင်းအဲ့ဒါဟို iPhone 7 8ဆိုရင်နောက်နှစ်ဆို 8H နောက်8ဆို 9H ဆိုဒီလိုနောက်ကိုလိုက်နေရတဲ့အပေါ်မှာလည်းလောဘတွေဖြစ်ပြီးခုနစင်ရဲချမ်းသာကွာမှုတွေဖြစ်တော့အဲ့ဒီ၃ခုပေါင်းရင်သူကအဲအဲ့ဒီလိုက်စားမှုတိုက်ဖြစ်ရတာဒါမြင့်တက်တယ်ဆိုတော့အဲ့ဒါကိုပြန် short လိုက်တာခုနတောင်းရင်မှုတောင်းခံမှုလို့ခေါ်ရဲဟာပေါ့နော်ဘလူးပစံပေးပေးငါလုပ်ရရှိတော့ငါတောင်းရင်လည်းငါလုပ်မယ်ဆိုရင်ဟာမျိုးဖြစ်လာရင်တော့ယော့တယ်နောက်တစ်ခါတော့ဂုံသိက္ခာပေါ့နော်ကိုကငါတို့မျိုးကဒါမျိုးမလုပ်ဘူးဒါလုံးဝလုပ်တင်နေတာမဟုတ်ဘူးဆိုတာမျိုးနဲ့ဆိုရင်လည်းသူကကြားတယ်ဆိုတော့ဖော်မြူလာကတော့ခုနလုံးပိုင်ခွင့်ရဲ့လုံးချင်ရလုံးလို့ရတဲ့မိုနိုပိုလီရဲ့နောက်အတ္တရဲ့ပေါင်းထားပြီးတော့မှအဲ့ဒီကခုန accountability နဲ့ခုနဟိုတောင်းရင်ယုံမှုတောင်းခံမှုနဲ့ဂုံသိက္ခာကိုနှုတ်လို့ရှင်ဒါသူက corruption ရဲ့အတက်ကြောက်သူကပြတယ်အဲ့တော့မျိုးရွာကြတော့ဒါမေးစရာတော့လုံးမဲ့မထင်ပါဘူးတဲ့ဟိုအစိုးရဆိုနေရတော့လုတ်ပိုင်ခွင့်ရတော့ရှိတာပေါ့သူအစင်းနဲ့အဲ့လုတ်ပိုင်ခွင့်ကိုလုတ်ချင်တယ်လို့လုတ်ပိုင်ခွင့်သူ့ကိုဘယ်သူမှတားလို့မရဘူးဆိုတဲ့အခြေအနေမျိုးတွေကအများကြီးရှိတယ်ပြီးတော့ခုနအတ္တပေါ့စီးပွားရေးရလဲဝန်ထမ်းနေမှာသူတို့ဟာမလုံလောက်တာတွေပါရှိတယ်နောက်တစ်ခုကလောဘစင်းချမ်းသာကွာမှုအရန်ကြီးတယ်နောက်စင်းရတဲ့လူတွေအတိုင်းလိုက်နေခြင်းတဲ့အခါကျတော့ဒီသုံးခုကအရန်ပြည့်တယ်တစ်ဖက်က accountability လို့ခေါ်တဲ့တောင်းယူမှုတောင်းခံမှုကကျတော့ငွေနိုင်ငံမှာဒါမျိုးကတော်တော်ကိုဘလို့ခေါ်မလဲရှာမပစ္စည်းတစ်ခုဖြစ်နေတယ်နောက်ဂုံသိက္ခာဆိုရင်လည်းခုနကចောင်းပညာရေးပါညာကအကျွန်တော်စီမှာအဲ့လိုမျိုးလူငယ်တွေကအဆပေါ့နော်ထရိုလေ့ကျင့်ပေးနိုင်တာမျိုးအားနည်းတဲ့အခါကျတော့ခုနဖော်မြူလာတိုင်းကြည့်လိုက်လို့ရှိရင်နှုတ်ရမယ့်ဟာတွေကနည်းနေပြီးပေါင်းရမယ့်ဟာတွေကများနေတယ်အဲ့တော့အားရလိုက်စားမှုကပို့ပြီးတော့မြင့်တက်လာတဲ့အကြောင်းတွေဖြစ်တယ်ပေါ့နော်ဒါဟိုအားလုံးလည်းသိကြတဲ့အတိုင်းဒါလွတ်လပ်ရရပြီးခဲ့တာကိုဖြစ်ခဲ့တဲ့ကိစ္စတွေပေါ့ကဲတရားလေးကတော့ကျွန်တော်တို့မြန်မာနိုင်ငံအပြင်တခြားနိုင်ငံတွေမှာလည်းကြုံတွေ့ရတာဟာပေါ့ကဲနောက်ထပ်မေးချင်တဲ့သူများရှိပါသေးလားဟုတ်ကဲ့ပါဆရာအခုလိုမျိုးအဂရိလိုက်စားမှုတွေရှိနေတဲ့အတွက်ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်အပေါ်မှာဘယ်လိုထိခိုက်မှုတွေရှိလဲသိချင်ပါတယ်ဆရာကောင်းမွန်တဲ့အုပ်ချုပ်မှုစနစ်ကိုကျွန်တော်ကဟိုတိုင်းတာအချက်၈ချက်ရှိအောင်ဆိုတော့အဲ့ဒီ၈ချက်ကိုဘယ်လိုသွားထိလဲပေါ့နော်ဆိုတော့ဟိုအတက်နိုင်ဆုံးတော့ချုပ်ပြီးဖြေပါအောင်ဆိုတော့ပထမဆုံးအဲတစ်ချက်ကတော့ခုနပြောတဲ့ဒီအားလုံးရဲ့ဆန္ဒကိုသူကလေးထားရမှာတကယ်ကောင်းမွန်တဲ့စနစ်မှာဒီအဂရိလိုက်စားမှုမှာကျတော့သူကသူ့ကိုပတ်စံပို့ပေးတဲ့သူရဲ့ဆန္ဒကိုပဲသူကဟိုလေးထားတဲ့အခါကျတော့ခုနချက်ကဘယ်လိုမှမပြည့်နိုင်တော့အားလုံးရဲ့ဆန္ဒကိုသူဘယ်လိုမှအလေးမထားတော့နောက်တစ်ခုကခုနပြောတဲ့အားလုံးပေါင်းမှုရှိရမယ်တစုံတစ်ခုလုပ်မယ်ဆိုရင်အဲ့ဒါပြည်သူတွေအားလုံးရဲ့ဆန္ဒကလှုပ်ချင်တာမလှုပ်ချင်တာဒါမျိုးကိုလိုက်မေးရမယ်အားမျိုးတွေရှိတယ်။ဆိုတော့ကျွန်တော်တို့ကခုနပြောလို့ပြောအဲ့ဒီလိုက်စားတဲ့လူကသူပတ်စံပေးတဲ့လူအဲ့သူ့အတွက်အကျိုးများရမယ်နောက်ကိုပဲသူကလိုက်နေခါကျတော့ခုနပြည်သူအားလုံးပေါင်းမယ်ဆိုတဲ့ကိစ္စတွေရတယ်မဖြစ်တော့ဆိုတော့ဒီကျွန်တော်စီမှာအခုဖြစ်နေတဲ့ဒီ LeBron Town လို့ပြောတဲ့ကိစ္စတွေဆိုတာမျိုးတွေပေါ့နော်ဆိုတော့ပြည်သူတွေကိုမေးပြီးတော့ participatory လုပ်ရမယ်ဒါမှ good governance ကောင်းမွန်တဲ့အုပ်ချုပ်ရေးဖြစ်မယ်ဒါပေမဲ့သူတို့ကအဲတချို့တော့ဒီကုမ္ပဏီတွေနဲ့လေဝါချင်းရိုက်တဲ့ကိစ္စမျိုးတွေဖြစ်တဲ့အခါကျတော့ဒီလိုမေးရမှုမေးရမြန်တာမျိုးတွေကမရှိဘူးဖြစ်သွားအဲ့တော့ခုနကပြောတဲ့အဲကောင်းမွန်တဲ့အုပ်ချုပ်ရေးကိုလည်းဒါနောက်တစ်ချက်ထိခိုက်စေတယ်နောက်ထပ်တစ်ခုကတော့ rule of law ဆိုတော့တရားဥပဒေစိုးမိုးရေးဆိုတော့တရားဥပဒေစိုးမိုးရေးမှာလည်းခုနတရားရုံးနေမှာအမှုတစ်ခုဖြစ်ရင်ဟာတကယ်ဟိုအမှုလိုက်ဖို့အတွက်ကိုပဲဟာဟိုတရားသူကြီးကိုလက်ပေးဖို့ကိုပဲစူးစမ်းနေကြတဲ့အခါကျတော့တရားရေးမှန်နိုင်ခုနတရားအုပ်ချုပ်ရေးဟိုဘလို့ခေါ်လဲဥပဒေစိုးမိုးရေးမှာလည်းလုံးဝထိခိုက်တယ်နောက်တစ်ချက်နောက်ထပ်တစ်ချက်ကတော့ခုနအဲဘလောက်ထိနိုင်ငံတော်ကလုတ်ပေးတဲ့ဟာတွေပြည်သူတွေအတွက်အကျိုးရှိလဲတက်ရောက်လဲဆိုတဲ့ဟာမျိုးပဲဆိုတော့ဒီမှာလဲခုနလက်တွေယူပြီးလုတ်တဲ့ခါကျပြည်သူတွေအကျိုးကိုတကယ်မစင်သာဘူးဆိုတော့ဒါတလောကပဲကြားတယ်မြုံမြတ်သာကြီးကြိုးကြသွားတယ်ဆိုတဲ့ကိစ္စမျိုးဟာနောက်ပြီးတော့တိုင်သာနဲ့ဟင်္ဒရာယထာလန်းကြီးကိုဖောက်လိုက်တာတန်မောင်းရတော့အကုန်ကြခံပြီးတော့အခုတော့စီးမဲ့လူမရှိတော့ယထာလန်းရတယ်ဆိုတဲ့ကိစ္စမျိုးဒါမျိုးကြီးဆိုရင်ဒါကသူကဒါရီစတဲ့တော့ကသူကသူ့ရဲ့ဟိုပုပ်ကိုအကျိုးမြတ်ကြောင့်လာရှောက်လုတ်လိုက်ပြီးတော့နိုင်ငံတော်အတွက်အကျိုးမြတ်မရှိအောင်ဖြစ်တယ်ဒါလည်းကောင်းမွန်တဲ့အုပ်ချုပ်ရေးထိခိုက်တဲ့ကိစ္စမျိုးအဲ့နောက်ထပ်ကျွန်တော်ထပ်ကြည့်မယ်ဆိုလို့ရှိရင်ခုနတောင်ရင်ဦးတောင်ခံမှုပေါ့ဆိုတော့ဒါအကြီးကျယ်ထိခိုက်တဲ့ကိစ္စတောင်ရင်ဦးတောင်ခံမှုနည်းသွားတယ်ဆိုပတ်စံပေးတဲ့လူကိုပဲသူတောင်ခံတော့တယ်ဆိုပြည်သူတွေကိုတောင်ခံမှုနည်းသွားတယ်နောက်ပွင့်လင်းမြင်တာမှုတော့အရန်ရှင်းတယ်နော်လက်ယူတယ်ဆိုမှတော့သူပွင့်လင်းလင်းပဲပြောတော့မယ်နော်မပွင့်လင်းမှဖြစ်တော့မယ်ဥမာအရာရှိကြီးတယောက်ကဒီညမှာစီမံကိန်းအကြီးကျယ်ဆောက်တယ်ဆိုရင်ဒီညမှာမြေပွက်တွေဈေးတက်တော့မယ်သူအားလုံးကိုမပြောတော့ဘူးသူအမျိုးတွေကိုပြောလိုက်တဲ့ဟာမျိုးအဲနောက်ပြီးတော့ခုန responsible လို့ခေါ်တဲ့တုံ့ပြန်တဲ့ဟာမျိုးတကယ်ဆိုရင်ဟလာကိုယ်လာတိုင်ချက်ချင်းရေးယူပြရမှာမျိုးရှိတယ်ဒါပေမဲ့ပတ်စံပေးတဲ့လူကိုပဲအဲ့ဒါအရေးယူတဲ့ဟာမျိုးဒါစောပိုင်းရဆိုရင်အခုတော့နည်းနည်းလေးပြောင်းလာတယ်မိသက်တို့ဘာလို့တောင်မှအဲ့လိုမျိုးတွေကြားဦးတယ်လေမိလောင်နေရတော့ပတ်စံပေးမှမိငိမ့်မယ်ဆိုတဲ့ဟာမျိုးတွေပေါ့နော်ဒါမျိုးတွေကကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်ကိုအကြီးကျယ်ထိခိုက်တယ်နောက်ဆုံးတစ်ခုကတော့ equitable လို့ခေါ်တဲ့ဒီခွဲခြားဆက်ဆံမှုနည်းတဲ့ကိစ္စမရှိအောင်လုပ်ရတာပေါ့နော်ဒီ LGBT တွေရှိမယ်မတန်ဆွမ်းတွေရှိမယ်ဒါပေမဲ့ခုနကပြောလို့ပတ်စံယူတဲ့လူကိုပဲအာယုံဆိုင်နေမှာတော့
ဒီဝန်ထမ်းတွေဒီအစိုးရရဲ့အာဏာပိုင်တွေကဘယ်လိုလုပ်ပြီးတော့ဒီလိုမျိုးအားနည်းလူတွေကိုလှည့်နိုင်တယ်လို့ဆိုတော့ဒါအောက်ရိုက်လိုက်ဆောင်မှုဖြစ်လို့ရှိရင်ဒီရှစ်ချက်ဂျိုင်သွားပြီဆိုရင်တော့အုပ်ချုပ်ရေးလည်းဂျိုင်သွားပြီနိုင်ငံလည်းလုံးဝတော့ဆင်းရဲတဲ့နိုင်ငံဖြစ်ကိုရောက်သွားနိုင်ပါတယ်ပေါ့နော်ဟုတ်ကဲ့ကိုသွင်းပြောမှကျွန်တော်တို့စဉ်းစားစရာဖြစ်လာပါတယ်ဒီရင်တော့အခရီးလိုက်စားမှုကအစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကိုပဲအတိအကချိန်ချောက်ပြီးပြောပေမယ့်ဟုတ်ကဲ့အခုဒီတိုင်းကိုသွင်းပြောပြသွားတဲ့အချက်တွေကြည့်မယ်ဆိုရင်အခရီးလိုက်စားမှုဆိုရယ်ကင်ဆာပိုးလို့တူသောအရာကကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်အတိအကအချက်ရှစ်ချက်စလုံးကိုတဖြည်းဖြည်းချင်းနဲ့ဝါမျိုးပြီးယောဂါကိုပြန်တယ်လို့လှုပ်ဆောင်နိုင်တာဖြစ်တဲ့အတွက်ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်ပုံစံရဲ့ရန်သူလည်းဖြစ်နေပါတယ်အနှောက်အယှက်လည်းဖြစ်နေပါတယ်ကျွန်တော်မြန်မာနိုင်ငံမှာလည်းအကတိလိုက်စားမှုပပျောက်ရေးအတွက်ကြိုးပမ်းနေတဲ့အရာတွေရှိပါတယ်ဒါပေမဲ့အားနည်းတယ်ဆိုပြီးထောက်ပြမှုတွေလည်းကြုံတွေ့ရပါတယ်2023ခုနှစ်မှာမြန်မာနိုင်ငံအတွင်းလက်ပေးလက်ယူမှုပပျောက်ရေးဥပဒေဆိုပြီးတော့ပေါ်ပေါက်ခဲ့ပါတယ်ဒီဥပဒေကိုတော့နောက်ပိုင်းမှာတော့အကတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေဖြစ်ပြောင်းလဲခဲ့တယ်တစ်ချိန်တည်းမှာတည်းဒီဥပဒေကိုဖော်ဆောင်နိုင်မှုအတွက်အကတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဆိုပြီးတော့ဖွဲ့စည်းခဲ့ပါတယ်ဒီကော်မရှင်မှာဥက္ကဋ္ဌအတွင်းမှုပါဝင်အဖွဲ့ဝင်15ဦးနဲ့ဖွဲ့စည်းခဲ့ပါတယ်နေပြည်တော်မှာရုံးဆိုင်ပြီးတော့တိုင်ကြားမှုများလက်ခံခဲ့ပါတယ်ဒီအဖွဲ့ရဲ့ထုတ်ပြန်ကြေညာချက်အရဆိုရင်2018ခုနှစ်ကနေ2018ခုနှစ်တွင်းအကတိလိုက်စားမှုနဲ့ပတ်သက်သောတိုင်ကြားစွာစုစုပေါင်း 5,000 ကျော်ကိုလက်ခံရရှိတယ်လို့ကျွန်တော်သတင်းတွေရရှိပါတယ်အဲ့တော့ဒီအကြိလိုက်စားမှုတိုက်ချဲ့ကော်မရှင်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးလည်းမေးမြန်းလို့ရပါတယ်ခင်ဗျာအကြိလိုက်စားမှုတိုက်ဖြတ်ရေးနဲ့ပတ်သက်ပြီးတော့ဆရာမျိုးပြောပြခဲ့တော့စုံလင်သိခဲ့ရပါတယ်အဲ့ဒါနဲ့သက်သက်တယ်ပေါ့ကျွန်တော်မြန်မာနိုင်ငံမှာဖွဲ့စည်းရတဲ့ဒီအကြိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အကြောင်းသိချင်ပါတယ်ဆရာဒီအကြိလိုက်စားမှုတိုက်ဖြတ်ရေးကိုဒီမြန်မာပြည်မှာစစဉ်းစားဖြစ်တာတော့သူကဒီလွတ်လပ်ရေးမရခင်တော့ခင်ဗျာအဲ့တော့ဒုတိယကွာစစ်ပြီးတော့သူကဒီအကူအညီထောက်ပံ့နေလောက်ကြတဲ့အခါမှာအဲ့ဒီအကူအညီထောက်ပံ့ပစ္စည်းတွေပေါ်မှာခုနလိုမျိုးအလွဲသုံးတာတွေဖြစ်လာတဲ့အတွက်ဒီ1948လောက်မှာစပြီးတော့ဒီကိစ္စတွေကင်တွဲရမယ်လို့စစဉ်းစားပြီးတော့1948မှာအဲ့တုန်းကဥပဒေတခုစပြီးတော့ပေါ်ပေါက်တယ်ဒါပေမဲ့အဲ့ဒီဥပဒေနဲ့အညီဆက်သွားနေရခုန1951မှာလည်းဒီကိစ္စတွေနဲ့အဓိကဟိုအလေးထားပြီးတော့မှဒီကိစ္စတွေပေါ်မှာအဓိကဟိုအာရုံစိုက်ပြီးတော့မှခုနစသုံးလုံးလို့ခေါ်တဲ့သူဆုံလန်းစစ်စေးဦးတည်ထားတာပေါ်လာတယ်ဒါပေမဲ့ဒီ2010ဒီဘက်ကိုရောက်တဲ့ခါကျဒီဥပဒေကလက်ရှိမှာဒီ update မဖြစ်တော့ဘူးเนาะခင်မီတော့ခင်မီတော့ရဲ့အတွက်ဒီ2010တခုနှစ်လောက်ကနေစပြီးတော့သူကဥပဒေတခုပြဋ္ဌာန်းမှုစကြိုးစားကြိုးစားတော့ခုနဒီဆရာမျိုးပြောသလိုပေါ့2013ခုနှစ်မှာအဲဒီလက်ပေးလိုက်ပြီးပပျောက်ရေးဆိုပြီးတော့သူကဥပဒေတခုပေါ်လာတယ်နောက်ပိုင်းမှာတော့ဒီ RD လိုက်စားမှုတိုက်ဖြတ်ရေးဆိုပြီးတော့ဖြစ်သွားတာပေါ့เนาะဆိုတော့အဲဒီဥပဒေဟို2013မှာစပြီးတော့ဒီအတည်ပြုပြီးတဲ့အခါမှာ2014ခုနှစ်မှာတော့ဒီဥပဒေကိုဖော်ဆောင်မှုအတွက်ဥပဒေထဲမှာပါတဲ့ RD လိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဆိုတော့စပြီးတော့ဖွဲ့စည်းခဲ့တယ်ပေါ့